ပြည့်စုံကြပြီလားဟင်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 ဟမ်အဘယ်ရဲလွန်တာသူလွန်ဖဲမရောဘယ်ရောလွန်လားအာဘေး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 အာဖဲဘယ်ရဲပါသွားလို့ဟောဗျာငါအာဒုက္ခအာတော်ရည်ဟာဟမ်ကြာလွတ်ထွက်ကြတယ်လို့ကဲလွိုက်လွိုက်လွိုက်ဟမ်ဟဲ့ကဲหึแกทีนี้บ่าโหเฮ้ยเอ้ยบ่าเฮ้ยกามนิทุติยายะกระโดดมีบ่าเนาะแกขยาดีผัดมะล่ะชาดีผัดมะล่ะแกเบลุผัดจ๋าผัดอย่าทางกูผัดนี้ดิหึဟမ်ဘယ်လိုဖတ်လဲဟမ်ဟာဘယ်လိုဖတ်ကြလဲဥမောဟိုတောင်းမြင်တောင်းမြင်နဂါဆိုတော့ဘုရားကြီးကတော့နော်ဘယ်လိုပြောသွားမှာတော့သူကပဂတိအခရာနဲ့ကာရိယအခရာဒီနှစ်ပါးမှာတဲ့ပဂတိအခရာနှလုံးဆင့်ထားလို့ရှိရင်တဲ့နော်ပဂတိအခရာနဲ့ပါတော့ကာရိယအခရာနှစ်ပါးမှာပဂတိအခရာနှလုံးဆင့်ထားရင်တဲ့ခရာဒီဟိလို့ဖွဲ့ဖတ်ရမယ်တဲ့ရလားဟုတ်ပါဗျာနော်ပဂတိအခရာရဲ့ကာရိယအခရာနှစ်ပါးထဲမှာနော်ဟုတ်ကဲ့ပဂတိအခရာနဲ့ကာရိယအခရာပုတ်ဖြတ်ကြည့်သာခီအာဒီပြဟိခီအာဒီခီရပါတော့ဟိပဂတိဟုတ်ကလားဟိမှန်ပါဗျာအဲ့ဒီခီရအီကိုဘာလို့တာလို့ဟိရာမျိုးကအေးနော်မှန်ပါအီကိုရပြူထားတာကြားလားဟိမှန်ပါဗျာရှင်းမလားဟိရသည်ပါတော့ဟဲ့ကာရိယာကာရိယာဗောဗျာနော်မှန်ပါဗျာအေးအေးမှတ်ကြလားကြီးမှန်ပါဗျာအဲ့ဒါဝေပဂတိအခရာကာရိယခရာနှစ်ပါးတို့တွင်တဲ့ပဂတိအခရာနှလုံးဆင့်ထားရင်တဲ့ခရာဒီဟိလို့ခွဲဖတ်ရမယ်တဲ့နော်မှန်ပါဗျာပဂတိအခရာမှာတဲ့ကာရိယခရာရှင်းနေလို့ရှင်တော့ခြာဒီလို့ပေါင်းရရရမယ်တဲ့ဟောတို့ရည်မှန်ပါဗျာနော်သူပြောတာကမှတ်ကြလားကြီးမှန်ပါဗျာအေးပြန်ပြောမယ်တော့နားမလည်ပါသူတို့ပဂတိအခရာကာရိယအခရာနှစ်ပါးတို့တွင်တဲ့နော်မှန်ပါဗျာပဂတိအခရာနှလုံးဆင့်ထားလို့ရှင်ရင်ခရာဒီလို့ခွဲဖတ်ပါတဲ့နော်မှန်ပါဗျာပဂတိအခရာမှာတဲ့ကာရိယအခရာရှင်းသည်ဖြင့်အခုဘာဖြစ်နေရတော့ကာရိယရှင်းတာဗျာကြားလားကြီးမှန်ပါဗျာခြာဒီဟုခြာဒီဟိဟုပေါင်းရရွတ်ဖတ်ရမည်ရလာရည်ပါဗျာအဲအောင်ဒီနေရာဘယ်လိုဖတ်တင်တာတို့ခြာဒီဟုခြာဒီလို့ဗတ်ဒါကသရောကြီးဘုရားကြီးပြောတာနော်ပါပါဗျာအေးဒါကြောင့်ဤ၌ခီတိုက်အစိတ်ဤကိုရပြုထားသောကာရိယအခရာနှင့်ရှင်းရနေသောကြောင့်ခြာဒီဟုပေါင်း၍ရွတ်ဖတ်ရမည်တဲ့ဗျာဟုတ်ကဲ့ဟဲ့ပါပါဗျာအေးနားလည်ပါလားပါပါဗျာမကလာဟဲ့အေးပြန်ပြောမယ်ပဂတိအခရာကာရိယအခရာနှစ်ပါးတို့တွင်ပဂတိအခရာနှလုံးဆင့်ထားယင်ဘယ်လိုဗတ်ခရာဒီလေးဟုတ်ဗတ်ဒီခရာဒီလိုခွဲဖတ်နော်မှန်ပါဗျာပဂတိအခရာမှာကာရိယအခရာရှင်းနေလို့ရှိရင်
ชาดีอยู่บ่าวเว่บ่าจําได้เอ้อกูดีบ้องตามาขี่ได้อะเสอีโกยะอยู่ดาเดกาเรอะกะราเนี่ยရှင်းนี่หลูเด้บลูบ่แมชาดีอยู่บ่าชาดีหลูบ้องพี่รอพับบาลีเด้ပြောได้บ่ล่ะเฮ้ทําได้ครับပြောได้กะล่ะทําได้ครับเอ้หลูเอ้หลูเนาะดากเนาะเสียรอจีดองเมียนน่ะกะสุดะเนาะพี่อายได้กะเนาะ เสียรอจีอ่ะเอ็ดหลูผักไข่เนี่ยเปียหนูอืมอเลตองดีกาสรบะยาจีก็เลยเปียหน้าตองหน้าตองนั่นนี่แหละชาดีหิชาดีดิอีดัมปะนะปะดัมชาดีโซเรอีปุ๊กโกเด้ขยาดีหิดิองค์สารีตะบันเกเปียขยาดีหิโหลบ่าโห ဥစ္စာရိတဘာယုစုအယုစုတဲ့ယုစုတိုက်တဲ့ယုစုရမယ်တဲ့နော်မှန်ပါဗျာကဲတွေ့လားဟဲ့မတူပါဘူးအလေတောင်စရောပြကြရောခရာဒီလို့ပဲဖတ်တယ်နော်မှန်ပါဗျာအေးခုနပြောတဲ့စာကြအကျိုးအခုနတောင်းမြေနဂါစရောပြကြရောချာချာဒီလို့ပေါင်းရဖတ်ပါတဲ့ကဲနော်မှန်ပါဗျာတို့ကတော့အကြောင်းပြပါတယ်နော်မှန်ပါဗျာအလေတောင်ဒီကမပါဟုတ်ဒီမဲ့ချာဒီဒီဣဒံပနာ ပဒံခရာဒီဒီဥစ္စာရိတပံဒီလိုပြောတော့နော်မှန်ပါဗျာဒါကြောင့်ဥစ္စာဒါကြောင့်ခရာဒီလို့ရွတ်လို့တော့မပြောဘူးဟဲ့လားဟေးမှန်ပါဗျာအေးကဲနားလည်ပလားဟေးမှန်ပါအဲ့လိုဆိုတော့စရောပြားကြီးတွေနော်ရွတ်ပုံဖတ်ဖို့မတူဘူးဒါကြောင့်ညင်းမနေကြနဲ့ဟုတ်လားဟေးမှန်ပါဗျာဒါကြောင့်ဘုံဘုံတို့ကတော့ဦးဇင်းတို့ကိုတိအောင်သာပြောတာမို့လားဟေးမှန်ပါဗျာတိအောင်သာဆုံးပြပြတာမအောင်ဟုတ်လားမှန်ပါဗျာဒ
တန်းတော်လာရေအေးမန်ပစီတက်လာပဲမို့လားဗျာအေးဒါပါပဲခေမော့ပြီးတာပါဗျောလာရေชาดิเบบาขยาดิบาบาเนาะคือเคมอลุปี้มาเบาะดําล่ะครับเออถ้าจังญิ้มมะเนเนค้อมะเนเนจ้าล่ะครับมัดละกะล่ะเฮ้จูตาจ้ามัดละเฮ้เอ๊ะตั้วจั่วตั้วจ๋าดูเกใจดุลุพัดจ๋าดูเนาะครับใจดุลุพัดแมเปียใจดุลุพัดแมบลุพัดมะโรชาดิเออพัดมะโรกูพัดดุลุพัดมาเบ้ชุบมะโรกูกะลีโรกูเสียใจแมพัดโดมะกูนุ่ดหันล่ะเฮ้ครับกูก็รอบ่าโรกูแลชาดิจินเนาะเยซูชาดีมามาซะดอวาชาดีมามาซะดอวาเอ้ยไอ้ไหนพัดไล่ดอมาเนาะครับครับยาบิเออตั้วจาซูอ๋อหุดิมาพัดหุดิอ่ะดูบาเนาะหุดิพัดละมั้ยคีบีตุรุหุวาดูหิลูปิอดาเอสเสวะมาดิดาตุยมันปิสโยหุดิมัตตะซะดอหุดิวาเอออกกะปုံซาดอโอ้ชายเนี่ยยัดตัวเลยไม่จ๋าล่ะแกดูไม่จริงอ๋อแกตัวนี่ซูเฮ้ซูเฮ้ชาดีมามะซาโดวาชาดีมามะซาโดวาชาดีชาดีชีซาโดฎัตตุมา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 เอ้ยาอีซูปะเรนาวนาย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 มันมันปิสิติมันมันปิสิติเจตหอติภิอิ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 ยะวิมะมะสามะสามะสามะอิลิมะอิลิมะสามะอิลิมะสามะอิลิโตตะปุติโตตะปุติวาโชวาโชหอติภิอิหอติภิอิยะเลยบาเนาะအောက်သွားမယ်ရရအောင်ကြက်ထားရဲဗုဒ္ဓတို့ကြက်ရဲခီဘီတုရုဟုဝါဒွိလူပြီးအရိုက်စောမာဒီရောကြက်ထားရရအောင်နော်ဆိုခီဘီတုရုဟုဝါဒုဟိလူပြီးအရအိစေဝမာဒီခီဘီတုရုဟုဝါဒုဟိလူပြီးအရအိစေဝမာဒီခီဘီတုရုဟုวาดูหิลูปิอระอีโตซาจีกงโตอีปิตุรุโอวาดูหิลูปิอระอีโตซาจีกงโตวาดุหิฎัตตุมาวาดุหิฎัตตุมาเจตเรนาวนาเจตเรนาวนามันปิสโยมันปิสโยมันปิสีติมันปิสีติโอติภิอีโอติภิอีมัตตะสามะอีลีมัตตะสาโทดาปุติโทดาปุติวาโชวาโชโหติภิอิโหติภิอิยะ
ဣဒ္ဓယေယ၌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 ဥပတဝဥပတဝဘေးရန်တို့သည်ဘေးရန်တို့သည်ဥပတဝဘေးရန်တို့သည်ဥပတဝဘေးရန်တို့သည်ကိယန္တိဂုံဓကုံဤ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 ဣတိတ္တမဣတိတ္တမသို့သောသို့သောဘေးရန်တို့ဤကုံရာဖြစ်သောတတိကြောင့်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 ခေမောခေမောခေမမိဝါဘေကင်းရာရမြည်ဤဝါဘေကင်းရာရမြည်ဤຢາຕົງກင်းຫມໍລະພະຢາໄປຢາໄດ້ອີອິນເຄມໍເບກင်းຢາຢາມີອີເຄມໍເບກင်းຢາຢາມີອີວານິບານມີອີວານິບານມີອີຊິມລະຫີມາພະເອລູລູວ່າແດ່ຈາລະນູນູຈູດາເອີ້ດໍອິດິດະຕະມາລັ້ນນີ້ຫຍັງບໍ່ປ ્યો ອອກຫມໍຈາລະອູດິນໂຄຂັດມາຊູແນ່ນແນ່ເມ່ມາຊູອິດິດະຕະມາຈີຢາຈີທູໂຕອິດິထို့ကြောင့်တပေကံတို့ကတော့အကြောင်းမပေးတာနော်မှန်ပါဗျာတပိတော့ပြေးပြလိုက်တော့ဟိုလာဣဒ္ဓသမာကိုဣဒ္ဓသမာထောသောဘေးရန်တို့အိကုန်ရှာအဲဟုတ်ပြီဟုတ်ပြီဟုတ်ပြီရပြီနော်အဲလို့ဆိုတော့သာသနာဘယ်နှပါတော်ဟေမှန်ပါဒီသာသနာခုနှစ်ပါရှိတယ်ကြားလာရေကတ္တရေကံရေတံပရံတံပရံအပါဒံဩကာသကိုအဓိကရဏဟုတ်လားဟေနောက်တစ်ခေါက်ဟေဘာဝကိုက်ကလာဟိကတာကံတံပရံကရိုင်းကြနော်အယောဂကရိုင်းတံပရံအပါဒံဩကာလအိကရဏဘာဝကတာကံရောတက်ကတက်ပေါ့နော်ပြီးတော့ဒုတိယဓာတ်သောကြောင့်စသည်ပေါ့နော်ကံပြုအပ်ပေါ့ဒါရောလာဟိကရိုင်းလည်းပြူချောင်းပေါ့လာဟိကရိုင်းပါတော့ဟိပြူချောင်းပါဗျာအေးပြူချောင်းနော်အဲ့ဒီမှာကြည့်အောင်ပြောပြလိုက်တာလေးတွေအစွဲလေးတွေဣတိတ္တသမာထိုတို့เนาะကတ္တာမပါဘူးဆိုရင်ကုံရာပေါ့เนาะမှန်ပါဗျာကတ္တာဖြုတ်ထားမယ်ဆိုတော့ကုံရာဖြစ်တော့တတိကြောင့်လုံးမလားဟေ့မှန်ပါဗျာကတ္တာလေးရောကတ္တာရောပါခြင်းနာမို့လားမှန်ပါကတ္တာပါခြင်းဣတိတ္တသမာထိုတို့เนาะဘေးရန်တို့တီးလို့မပေးရဘူးကြလားမှန်ပါဗျာကတ္တာကိုဣတိစွဲတဲ့အခါမှာကတ္တာကိုကတ္တာသံနဲ့မစွဲရဘူးဘာနဲ့စွဲရတာတို့တံပံတံပံနဲ့မေတ္တာပဲ။ဘာနဲ့ဆွဲရော။တံပံနဲ့ဆွဲရပါဗျာ။ကတ္တာကဘာတံပေါက်သွား။တံပံတံပံ။ဣဒံတံပံတံပေါက်တယ်ဗော။ဣရိဒသမထိုသူဘေးရန်တို့ဤတွေ့လား။မှန်ပါဗျာ။ကတ္တာဘာတံပေါက်။တံပံတံပေါက်ပါဗျာ။တံပံတံပံဘာတံပေါက်။တံပံ။ဒီမှတ်တာနော်။မှန်ပါ။ဣရိဒသမလို့လှမ်းပြီးတော့ဆွဲတဲ့အခါမှာနော်ဝါကြအခိုက်တံမာရှိတဲ့ဥပဒဝါကကတ္တာမို့လားမှန်ပါဗျာဒီအေရိကတ္တာကိုတို့တို့ဤလိုတံပံအနှစ်ပေးရတဲ့ဝိဇူတွေကတဲ့ကရဏတာရဏရေမှတ်တာနော်မှန်ပါဗျာကရဏရေတံပဒံရေအပါဒံရေအဓိကရဏရေကြားလားကြီးမှန်ပါဗျာအေရိ၄မျိုးမှတ်တာနော်မှန်ပါဗျာအေရိ၄မျိုးမာတို့တို့ဣတိတ္တမလှန်လို့ရှိရင်ကတ္တာတွေကတ္တာတွေကိုဘာနဲ့ဆွဲရမယ်တံပံနဲ့ဆွဲရမှာဣလို့ဆွဲရတယ်ရှင်းမလားကြီးမှန်ပါဗျာမှတ်လိုက်ကြလားကြီးမှန်ပါဗျာအဲ့လိုလို့ဆွဲရကြလားကြီးမှန်ပါဗျာဒီကျိုးသာနော်မှတ်ကြလားမှန်ပါဗျာပျောဇံဣတိကိုတတ်သမာလို့လမ်းတဲ့အခါမှာဝကြမှာပါတဲ့ကတ္တကိုဣလို့တံပံပေးရတဲ့တံပံဆွဲရတဲ့ဝိဇောကဘာဝိဇောတွေတော့ဟဲ့ကရဏဘာဒံနတရံအဓိကရဏဒီရှင်းမလားဟဲ့ဒီအဲ့ဒီဝိဇောလေးမျိုးမှာဆိုရင်ဣတိရသမာလံရဝကြမှာရှိတဲ့ကတ္တတွေဘာဆွဲရမလဲတံပံဆွဲရပါဗျာဟဲ့ကတ္တကိုအမြဲတမ်းဣလို့ဆွဲရကြားလားဟဲ့ပါပါဗျာရှင်းမလားဟဲ့ပါပါဗျာအဲ့လိုပြောတာပိစိဏကတော့ခုနကရဏဆိုကြောင်းပေါ့ဗျာကြားလားဟဲ့ပါပါဗျာနောကတ္တယောက်ျားဤပြူကြောင်းလုံးမလားဟဲ့ပါပါဗျာယောက်ျားဤပြူရာ
ီလိုမဟုတ်လားဟေ့မှန်ပါဗျာရှင်းမလားဟေ့မှန်ပါအေးကတ္တတွေကိုဘာသာပြင်မဲ့တန်ပါတန်ပါအေးတံပံမာဤပြောတံသူရဲ့ပစ္စည်းရဲ့နဲ့ကတော့ကရဏသူရင်တော့ကြောင်းမယ်လေကြောင်းပါဗျာဟုတ်လားဟေ့မှန်ပါဗျာတံပရံပါရဩကာသရာပဲမှန်ပါရှင်းရလားဟေ့မှန်ပါဗျာအဲ့ဒါလို့ပြောတာဆိုကြပါတို့ဦးဇင်းတို့နော်ဆိုကြပါတို့လဝဏံဒဇင်မို့လားဗျာမှန်ပါအေးလဝဏရိပ်ဖြတ်ကြောင်းပြောတယ်ဒဇင်ဟုတ်လားဟေ့မှန်ပါဗျာလူနာတိလူနာတိအေဒေနာတိလဝဏံဆိုကြပါစို့ရှင်းမလားရေမှန်ပါဗျာနှပုံးနေမလို့ဒါလုတ်ပြတာလူနာတိအေဒေနာဒီပါတော့ဟဲ့လဝဏံဆိုကြပါစို့ဟုတ်လားရေမှန်ပါအေဒေနာဤတစ်စင်ဖြင့်ကဲဘယ်သူရိုက်တာကထက်လေကမဦးလေးထက်ဟာဘုရားရိုက်တာဥသိန်းလာရိုက်တာမဟုတ်ပါဘူးဗျာဥသိန်းဥသိန်းတရားဥသိန်းနွားတွေလဲတရားရှိသလားရှိပါဘူးပြောမြောက်ချင်းချင်းနော်ရှိသလားသာသနာတဝတ်တော်ခတ်နေပြီလက်သမကကြောင်းထိုင်နေကောင်းနိုင်ဝယ်ရှိရုပ်လေလေလားမရှိတော့လေရှင်တရှိမှာဖို့တော်ဘုန်းကြီးတွေလားလက်တွေမှာမွေးတာမို့လားအဲ့တော့လေသမားကအကြောင်းတိုင်းနဲ့ကောင်းနိုင်ပွဲရှိဘုံမလားဟုတ်လားဟုတ်လားဟေ့အခုခေတ်ကတော့ကားတွေနဲ့ပေါ့ဗျာလက်မရှိတော့နော်ကြက်ထားထားတာလေလို့တော့လို့လို့ရိတ်တာသူတို့ကတကောပါမယ်လေသမားရိတ်ပါပေါ့မယ်အာလည်းမွေးကြီးမသိဘူးနော်ဘာပါပြေတာကတကောလေသမားသည်အေဒီနာဤတစ်စင်းဖြင့်လုနာတိရိတ်ပြတတ်ဤဟောဣရိတသမားလမ်းမယ်လို့လို့ဣတိတသမတောတောယေတေသမာယိရေချောင်းတိတ်ချောင်းဖြစ်သောတတိယရေဖြတ်ချောင်းဖြစ်သောတတိယယောက်ျားဒီကတ္တဘာသံပေါ့သွားတံပန္နံပေါ့ပါဗျာဘာသံပေါ့တံပန္နံဣတိတသမတောတောယောက်လေသမအဲလေသမဤဟောလို့ရရေပစ္စယထာကသူ့ရဲ့ပစ္စည်းရဲ့ဒါရဏနဲ့ကကြောင်းမယ်ကြောင်းမယ်လေရိပ်ဖြတ်ကြောင်းจิตောတတိကြောင်းလဝဏံလဝဏမိဝါဒဇင်းမိရိပ်ဖြတ်ကြောင်းမှတ်ကလားမှန်ပါဗျာအေးအေးနိုးရှင်းရလားဟာမှန်ပါဗျာဒီအေးလူပြောတာသူ့ဘာနဲ့ကိုပဲမှတ်ကလားအေးအဲ့ဒါမှတ်ထားဦးသိန်းတို့ကနိုးအဲ့တိုင်းမကြံတဲ့တံပရံတို့ကြားလာရေတံပဒံတို့အပါဒံတို့ဩကာသတို့အကုန်လုံးဟာဝကြမှာရှိတဲ့ကတ္တတွေကိုဣတိတသမလန်ဆွဲတော့ဘာတန်ဆွဲရတော့တံပန္နံတံပန္နံပေးရသည်သူပြောရလားရေပါပါဗျာကျန်တဲ့ပစ္စယထကတော့ကရိုင်းဆိုရင်လည်းကြောင်းလို့ပေးတံပရံပါရံဩကာသယာတံပါပရိသိနော်ပါပါဗျာယောက်ျားဤနောစသည်အခုသင်ကြီးဥပဒဝဤဘေးရန်ဤကုံရာလို့ဒါရေပါပါဗျာဘေးရန်ဤအာဥပဒဝကထွက်သည်ရှင်းမလားရေကုံရာကပစ္စယထမော်လားရေပါပါဗျာအေးကုံကတော့ခိရကထွက်တာပေါ့ရာကပစ္စယထမော်လားပါပါဗျာမှတ်လိုက်ကြလားရေသောဣတိတသမဣတိတသမထို့သောဘေးရန်တို့ဤကုံရာဖြစ်သောတတိကြောင့်ထို့သောဘေးရန်တို့ဤကုံရာဖြစ်သောတတိကြောင့်ဘုဘောခေမမိဤဘေးမောခေမမိအဲအဲ့ဒါဥသိန်းတို့ဘာမှပြောစရာမရှိဘူးကြလားခေမောဓာတ်ခိရဒါမှယောဂတွတ်မှမဟုတ်တော့ဘူးကြလားမှန်ပါဗျာခိယန္တိဖြင့်ခေမော၌ခိရဤဖြစ်ကိုသိစေသည်ကိတ္တဘုလိုဓုဓာတုပရသံဝန္နနာဒါပြောလိုက်ပါတပည့်တော်ကကြလားမှန်ပါဗျာဣထဖြင့်မံပေစီဤအဓိကရဏသာရဏနဲ့၌တက်သည့်ဖြစ်ကိုသိစေသည်ဒုပိစီယဒသံဝန္နနာရှင်းမလားရှင်းမှန်ပါဗျာခိယန္တိဣဒ္ဓာတိခေမောဟုအဓိကရဏသာရဏဝသနတသူအတိဖြစ်ကိုလကောင်မသိသေးဘူးလားဣဗိဒါနတသံဝန္နနာဥပဒဝါဖြင့်ခိယန္တိဟုသောကရိယာဤကတ္တကိုသိစေသည်ဘာဝဒပဲကွာရှင်းမလားဣဒါတိပြောလိုက်ပါဒီတော့ကဒါခိလဓာတုဒ္ဓခေယနတပစ္စည်းမန္တိစီပစ္စယတဣကရဏသာရဏလေဘုံလေဂိုင်ဒီကိုင်ဓာရံဟာပဲရုံးကမတွက်တော့ဘူးပြီဟောတွက်ကြလို့သိလားမှန်ပါဗျာဒီအဲ့တိုင်းသွားမှလွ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 နဲ့တွေ့မှကြလားမှန်ပါတွေ့လိုက်မှဒီကအဲ့လိုကြမှာ
ဒီဥနာကအဲ့လိုပဲချရတော့ကြလားဒီတိုင်းသွားမှာအဲ့အားကြောင့်အာမငယ်နေနော်အေးဒါကြောင့်တတ္တပဋိသင်ပြီးတာညာနေပေါ်လေနော်ဓာတုပစ္စယတွေနော်အဲ့ဒီညာနေကိုရခြင်းနော်မစင်ဘေမုတ်ချီနဲ့တူတယ်ချီလောက်တောင်တန်မိုးမရှိတဲ့ဇာမွဲတွေကိုဂယုမဆိုင်ပန်ဥပေက္ခပြုခဲ့ပါလေဟုတ်ကဲ့လားမစင်ဘေမုတ်ချီဆိုတာကမှရောင်းစားလို့ရပါတယ်ခင်ဗျာအလိုရတော့ပါလေ။ဘာလို့လဲ။ဓမ္မယောသာလို့အောင်။ကြားလိုက်။မသင်ပင်မုခန္ဓာကိုအတွက်ဖွီထွီရိုးစရာကောင်းတဲ့ခြေတုံးကြီးတွေကဘာလို့လို့ရတော့ဟဲ့။အေးနော်သစ်ပင်ဆိုင်ဖို့မြေဩဇာဖြစ်မြေဆွေးဖြစ်ရောင်းစားလို့ရပါသည်။မိမိတို့ဇာမွဲသည်ဘာမှအသုံးမကြပါဟုတ်ကဲ့လားဟဲ့။ဒီဇာမွဲကျင်ငါကဘာဘွဲဘာဒီအောင်းထားတာကွာဘယ်နှဘွဲကွာစသည်ပေါ့နော်။အဲ့ဒီလိုမာနတွေတက်ပြီးတော့မဟုတ်တာတွေလှုပ်ရင်ဘယ်သွားကြမလဲ။ဒါကြောင့်ဇာမွဲတို့ဘယ်ယူမဆိုင်ဘူးကြလား။ဒါကြောင့်ဇာမွဲလားအောင်းကြီးအောင်မအောင်းကြီးနေဇာမွဲသမားတွေလာခြင်းလားမလာခြင်းနေဒါကြဖုံဖုံတို့တောင်းကတော့ဥနာရီကပောသတောကိစ္ဆာယကိစ္ဆာယနပကရဏံပရိနိဋ္ဌိတံတန်တီးသွားမှာမဟုတ်လား။မှန်ပါဗျာ။တန်နဲ့ဒီသွားမှာပဲ။နော်။ဒီဒါကြောင့်မစင်ပင်ပုတ်ချီးလောင်မှဒါမို့မရှိတဲ့ဇာမွဲကိုဂယုဆိုင်မနေနဲ့ကြလားမှန်ပါဗျာတခါတခါမှလည်းလူချင်းလူမလူချင်းနဲ့ဂယုဆိုင်မနေနဲ့ကြလားကိုလိုကိုလိုမှမဟုတ်လားမှန်ပါအေးကိုเจ้าကိုမသိတာတခါမှသိသလားမသိပါဘူးဗျာကိုမြန်မာနိုင်ငံမှာလူရေတန်း60လောက်ရှိနေပါပဲဒီတခါမှလူမလားဗျာမှန်ပါဗျာဒီတခါမှလူမစားမှာမဟုတ်ပါဘူးဗျာကြလားမှန်ပါအေးကောင်းကောင်းနေပြည့်လို့ပါဟုတ်လားမှန်ပါကောင်းကောင်းနေပြည့်မနေဘူးလားပြည့်ပါအေးကောင်းကောင်းနေပြည့်လို့ပါကြလားကောင်းကောင်းနေလူမဲ့လူကနော်စောင့်နေရမို့လားစောင့်နေတာပါကြားလားဒီဒါကြောင့်စာမွေးနဲ့ပတ်သက်လို့ကတော့အေးအေးအဲဂယုမဆိုင်ကြနေကြားလားသူမှလည်းဂယုမဆိုင်နဲ့ကိုလိုကိုလိုနော်အေးဒီနေရာဆိုတာကနောင်းနေလည်းမရောက်တော့ဘူးဘယ်နှစ်စောင့်အောင်တော့မှာတို့လေးနှစ်မှစောင့်အောင်တော့မှာကြားလားဒီဒါကြောင့်မစင်ဘင်မုတ်ချီအိုးကြီးတော့မထိုးကြနဲ့ကြားလားတကယ်နတ်သုဒ္ဓအိုးကြီးကိုစကြဘုံဘုံကြီးကနော်ဘာလို့နေရတော့ဖွင့်ပေးနေရမလားကိုခတ်ကျွေးမွေးနေရလားသားကြနတ်သုဒ္ဓါကြီးကျွေးရမှာမသားခြင်းနင့်နဲ့မိုက်တဲ့လူရှိသေးလေလေလားဒီရောက်မှာမဟုတ်လားဟုတ်ကဲ့လားဟေးခွန့်သားဒုံမှမယုံခြင်းလည်းရဲ့အိုးခွန့်သားဒုံမှမယုံခြင်းလည်းရဲ့ငိုက်တယ်လားဘုရားဟဲ့ငိုက်ဝယ်ကြီးတယ်ဟဲ့ကဲ့ဘုရားအဲကဲ့မင်းမြတ်တော်ဘုရားသိနေမှာလားဟုတ်ပါဘူးဘုရားကိုကြီးဟဲ့ကတ်တော်အေးအဲ့လိုဟုတ်လားခွန့်တာတော့မှာပါတော့မယုံကျင်လေအရှုံးနဲ့ပြင်းရှိသေးလေလေလားဆိုတိုင်းဟုတ်လားအေးဒါကြောင့်စာကြဘုန်းကြီးခြာတော့လိုက်ထားကြလားမှန်ပါဗျာလက်ကစာမိုးရဲ့ဥစ္စာကဲဆိုဣတိတသမာဣတိတသမာထိုသူဘေးရန်တို့ဤဘုရားဖြစ်တော်တတ္တိကြောင့်ဘုရားဖြစ်တော်တတ္တိကြောင့်ခေမောခေမအမိဤခေမောခေမအမိဝါဘေကင်းရာယမိဤဝါဘေကင်းရာယမိဝါနိဗ္ဗာန်မိဤဝါနိဗ္ဗာန်မိဝါရိတဘောကြောင့်အပ်ဤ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 ဣတိတသမာသောတို့ကြောက်အပ်သောတတိယောသောတို့ကြောက်အပ်သောတတိယောဘေမောဘေမမီဘေမောဘေမမီဝါတဏိကဝါတဏိကဣတတမဣတတမထိုအာယုံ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 မအာယန္တိကြောက်ကြကုန်၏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 ဣတိတသမာထိုသို့ကြောက်ရာဖြစ်သောတတ္တိကြောင့်ဣတိတသမာထိုသို့ကြောက်ရာဖြစ်သောတတ္တိကြောင့်ဘေမောဘေမောဘေမမိဤဘေမမိဧရန္တိယောရန္တိယောအယောင်တို့ကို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 ဘိတ်တဝတိဘိတ်တဝတိယိုထွက်စေတတ်ဤယိုထွက်စေတတ်ဤโถทวัสิระอิโถทวัสิระอิอิริตตมะอิริตตมะโหวาโถโถยังโนกูโหฮา
ยองลูกโกโยถั่วแจต้อเสโยถั่วสีแจต้อเสมิจองตองโกตองมาภีอีโหบล่ะเฮ้ตองมาละโดราล่ะเฮ้เอตองโกตองมาภีอีตองโกตองมาภีอีวาลาเมมีอีวาลาเมมีอีตวติกิสติตวติกิสติป้าหยอกได้อีป้าหยอกได้อีตวติกิสติป้าหยอกได้อีตวติกิสติป้าหยอกได้อีทีนี้จะทำให้โดโตป้าหยอกได้ต้อตะติจองโดโมโดมาภีอีอำเวมีอีวานภีมีอีวานเวมีอีวานภีมีอีทีนี้น่ะอียิสาภิญဣတိနာဣယစ္စာဖြင့်ဣတိနာဣယစ္စာဖြင့်ဥဝတိစုဝတိပုဇောတ္တိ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 ဣတိနာဓမ္မာသောတောပုဇောတ္တောတတိယောမယ်ကြီးလက်ဟမ်ဣတိနာဓမ္မာသောတောวายิสามีวายิสามีเอเดนาจีเบยิทาจีเบตัปปะปิสิจีเบจาล่ะเอเอตัตมะไรจีเบยะเหรอล่ะไอ้ตัวนั้นไม่จ้องดิซวยไม่จีละงาเปาะมาหมดတော့သောဣတိတတမထိုသောကုသောကြောင့်ဖြစ်သောတတိကြောင့်ဣတိတတမထိုသောကုသောကြောင့်ဖြစ်သောတတိကြောင့်ဟောမောဟောမတိဝါဝါယစ္စာမိပတိလောမဝတိနာပတိလောမဝတိနာစံကျင်ဘက်ရဲ့စွမ်းအာစံကျင်ဘက်ရဲ့စွမ်းဖြင့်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 ဝါဒိကစ္စတိဖြစ်တတ်၏ဝါဒိကစ္စတိဖြစ်တတ်၏ဆံဘာကြီးတလို့ပြန်ဆိုဆံသားမှာဆံကျင်မယ်ဆိုလက်ရာဤဆံကျင်ပဲဤအစွမ်းဖြင့်လက်ရာဤဆံကျင်ပဲဤအစွမ်းဖြင့်လဝဲဆိုတော့လက်ရာဤဆံကျင်ပဲပေါ့ဗျာကြားလားယူထည့်လိုက်လက်သေးကလက်ရာဤဟွာတော့သရဏက်ကတော့ဆံကျင်ပဲပဲဆိုလက်ရာဤဆံကျင်ပဲဤအစွမ်းဖြင့်လက်ရာဤဆံကျင်ပဲဤအစွမ်းဖြင့်ဧဝါဒိကစ္စတိဝါဒိကစ္စတိဖြစ်တတ်၏ဣတိတတမဣတိတတမဆိုပြသောတော်လက်ရာဤစံခြင်းပဲဤသောဖြင့်သောဖြင့်ဖြစ်တတ်တော်တတိယဖြစ်တတ်တော်တတိယဝါမောဝါမတိဝါလဝဲမိဝါလဝဲမိလဝဲပဲပြောတာကြလားယောဝါတဏီကဝါတတိကလာမကလာမကဝတိနာလာမကဝတိနာအယောဤအစွမ်းအားဖြင့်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 ဝါတိဝါတိကိစ္စတိဝါတိကိစ္စတိဝါတိကိစ္စတိဘုဒ္ဓတိဝါတိကိစ္စတိဘုဒ္ဓတိဖြစ်တတ်ဤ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 ဣတိတမဣတိတသမာသောသောပဲပြောလားဟုတ်လားဟုတ်ပါဗျာအေးဆိုပြဒုနာတိကံပတိဒုနာတိကံပတိဒုလုတ္တဤဒုလုတ္တဤဣတိတသမာသောသောဒုလုတ္တသောတတိယဘူမောဒုမမိဤဝါမိကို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 မိဤဣတသမေဣတသမေထိုအရာ၌ထိုအရာ၌ဣတသမေထိုအရာ၌ဣတသမေထိုအရာ၌စိတ်တံစိတ်တိစိတ်တံစိတ်တိဣဋ္ဌဘာဝေနဣဋ္ဌဘာဝေနယတ္တိအဖြစ်ဖြင့်ယတ္တိဤအဖြစ်ဖြင့်ယတ္တိအဖြစ်ဖြင့်ယတ္တိဤအဖြစ်ဖြင့်ဣနောတိဘဝတ္တိဣနောတိဘဝတ္တိဖြစ်တတ်ဤဖြစ်တတ်ဤဣနောတိဘဝတ္တိဖြစ်တတ်ဤဣနောတိဘဝတ္တိဖြစ်တတ်ဤဣတိတသမာဣတိတသမာသောတောစိတ်တိဖြစ်တိယတ္တိဤအဖြစ်ဖြင့်ဖြစ်ရာဖြစ်သော
လားယေကတ္တဝဘာနဲ့ဆွဲမလဲသမ္မာနဲ့ဆွဲဣတိတသမာဓုသောစိတ်ဤမြတ်တိဖြစ်ဖြင့်ဖြစ်တတ်သောတတ္တိကြောင့်ဖြစ်ရာဖြစ်သောတတ္တိကြောင့်ဣတ္တသမကြီးမဖြစ်ရာဖြစ်သောတတ္တိကြောင့်ဆိုဣတိတသမာဣတိတသမာဓုသောစိတ်ဤမြတ်တိအဖြစ်ဖြင့်ဖြစ်ရာဖြစ်သောတတ္တိကြောင့်ဟေမောဟေမောဟေမမိဤဟေမမိဟေမောဟေမမိဤဟေမောဟေမမိဒါတော့အများကြီးပါဟဲ့လားယေเอ่มอหิมามีสุลุนิตาบอลุนิตาบอเอ่ยยิ่บญัตอัอิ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 ยะบิสุอิติตตมาอิติตตมาโทโตยิ่บญัตอัตโตตติจองโลโมโลมามีวามวยมีวามวยมีวาตะนีกาวาตะนีกามန္တသမာနိမန္တသမာနိအတအေရို့ကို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 လူဓာတိစိန်တတိလူဓာတိစိန်တတိဖြတ်တတ်ဤဖြတ်တတ်ဤလူဓာတိစိန်တတိဖြတ်တတ်ဤလူဓာတိစိန်တတိဖြတ်တတ်ဤဣတိတသမာဓောတောအတအေရို့ကိုဖြတ်တတ်သောတတိကြောင့်ဝါဝေမီပြေနာချေချင်းပြေနာချေချင်းဘေဘေမောချေချင်းဘေမောချေချင်းဝါတဏိကဝါတဏိကပြေယာပြေယာဤတဘောပြေယာဤတဘောစေအပ်ဤစေအပ်ဤတိတိတသမာဓောတောစေတောတတိကြောင့်ဘေမောဘေမမီဝါချေသူမီဤဝါချေသူမီဤဝါချေသူမီဤဝါချေသူမီဒုက္ခဒုက္ခဒုက္ခသံသာစင်ရဲ့ကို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 ဟုတ်ပြီဗျာသံသာစင်ရဲ့ကိုအထတိဘခတိအထတိဘခတိသာဓတ်ဤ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 ဣတိတသမာဓောတောသံသာစင်ရဲ့ကိုသာဓတ်သောတတိကြောင့်အတ္တအတ္တအတ္တမိအတ္တမိဝါကိုမိဝါကိုမိဝါတဏိကဝါတဏိကသာတိသရမရဏာတိသာတိသရမရဏာတိသာတိသရမရဏသတိတို့သည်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 အရိယတေဘဂိယတေအရိယတေဘဂိယတေကိုင်စဝါမျိုးအပ်၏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 ဒီနေ့တသမာဓုလို့သာတိသရမရဏတို့၏သာတိလို့သာတိသရမရဏသာတိတို့၏ကိုင်စယကိုင်စဝါမျိုးယကိုင်စဝါမျိုးအပ်သတိကြောင့်ဘုရားအရှင်လောဆိုဟောပြတော့ဆိုဣတ္တသမာဣတ္တသမာသို့သောသာတိသရမရဏသို့သာတိသာတိသရမရဏသာတိတို့ကိဟာသူကနာမေးတယ်ဒီပဲပေါ့မေးကြည့်လိုက်သို့ဣတ္တသမာသို့သောသာတိသရမရဏသာတိတို့ကိကာယသဝါမျိုးအတောတတိယအတ္တအတ္တအတ္တမြေကြီးဝါအာလုမာကိုကိုအာလုမာကိုကိုလဗတိယအာဤလဗတိယအာဤဒါဘာဆိုင်ရောယာဒီဘာဆိုင်တော့အဲ့ဒါကာလူကြီးမေကြီးတယ်မယ်ဧသရမရဏအစတိတို့ဒီကိုင်စဝါမျိုးအတောတတိကြောင့်အတ္တရလာရဲ့မှန်ပါဗျာအတ္တဆိုတာကဘာဒီရနေပြီးတော့စခံနေရတာတို့အေးဒီလိုခန္ဓာကိုယ်ကြီးသူကစားနေတာစာတိသရမရဏတရားတွေကစားနေတာခံမနေရဘူးလားခံပါပါကြယ်ခုဇာတိရတော့ဗိုက်တိရထွက်လာနွန်းထွက်လာပြီထွက်လာတော့ဘာဖြစ်လာပြီလို့စရာဟုတ်လားဟေးအိုးလာပြောလာဟေးဘာဖြစ်လာလဲဟေးအိုးလာဒီနော်ဒီ case အိုးတာမဟုတ်လားဟေးဒီ case ပါလေအိုးလာလားအိုးပြီးတော့ဘာမှမလို့ပြီးတော့ death ပြီးတော့မယ် death ဟုတ်လားဟေးဟုတ်လားဟေးနွန်းဒီ case နော်ဒီ case ပါအိုးလာကြလားနွန်းအဲနွန်းခန္ဓာကိုယ်ကြီးอ่ะเนาะ
subject to no ikana of this body tikana guji ya myan chu da ma ko le yan ho la yi kana guji ya ba tabo chi o de ho la yi no subject to this case da o de bo ko le yan chu da de de thoro ba subject to death death so no subject uden no ti de subject ga a chang ya law ti da ja la di subject ga bad ja la di subject to subject to ai naw ga ma lai ma bo ja la ไอ้นี่แหละกลัดตัดตัวทบชิดีเว้ยจ้ะล่ะตู้เนี่ยเนาะอีบัฟฟองจ้ะล่ะ subject do นอกก็แท้ป่ะดีเคสส่วนโอดาตัวทบชิดี subject do that เตราตัวทบชิดีเว้ยจ้ะล่ะดีทบตัวอ่ะประจัดแต่ยังยั่นอยู่ยังถั่วนี่ล่ะบ้างกว่าเนาะนี่ป้องหมองยาสว่าหลุดล่ะได้อังกฤษบาจ้ะล่ะเนาะถั่วยังป้อล่ะมาบ้างล่ะไม่หลุดจ้ะดาเนี่ยจ๋าโอเคจ้ะขานาวุจิอ่ะเนาะสรามรณะตัวดิเตียดิยานี่อยู่อเมรันเอ้ไกစာဝါမြူခန်းနေရတာနော်ဇရာမရဏဆိုတဲ့တရားတွေကကိစ္စတတ်တယ်ခန္ဓာကိုယ်ကြီးကကိစ္စခံရတယ်ဟုတ်လားဟေးမကိုက်မကိုက်ကိုက်မကိုက်စမဝါမြူတော့လဲပဲကိုက်စဝါမြူတကယ်သူတင်စားပြီးဥပရိ္ချာစကားတွေပေါ့နော်တင်စားပြောတာပေါ့ဟုတ်လားဟေးကိုက်စဝါမြူတာဘူးလားဝါတာတော့အာဒိဋ္ဌန်တွေကဝါတာပေါ့ကိုက်စဝါမြူတော့လားဟေးတဲ့ဒီတတော်ရဝါတာတမင်းနဲ့ဝါမတာဘူးလားအမှန်ပါဗျာအေးအဲ့ဒရာမရဏတွေစားတယ်လားလူကြီးဖဲစားမှာတော့ဒါပေမဲ့လေဦးဇင်းလျိုတို့ကနှပြေတပြေနဲ့ဩအိုးလာနားလာတေတော့မှာမို့လားအဲ့ဒါဘာလို့အိုနာတိဖြစ်သွားတော့အဲ့ဒီဒရာမရဏတွေကဝါလို့ခန္ဓာကိုယ်ကျအိုနာတိသွားတာပြောတာကြလားတင်စားတို့တဲ့သဘောဒီပါဒါတွေရတော့နော်ဥပဒေချာသဘောတွေဒါတော့ဦးဇင်းတို့အလင်္ကာတွေတက်ထလာဘာဥစားဘာအလင်္ကာတွေမြောက်လို့ပါအလင်္ကာတွေမြောက်တယ်ဟာလောပါအလင်္ကာပါအလင်္ကာဟမ်ဟာလောပါဘာအလင်္ကာမြောက်ဟမ်ဟမ်ဟာမဲဟမ်ဒုနောဒီကာမစန္ဒာလောတော့မန်ဒါတွေတတရနေတရောလကားလဲရန်ကျွမရတော့ပါဘူးတပါတော့နော်တပါဒုနောဒီပါနေအဲ့ဒါရှိတယ်မလားဟေးအလင်္ကာမအေးဒါဥစဉ်ရရန်ရွတာပါနော်ရန်ရွတာမေကုန်ပါပြီအလင်္ကာနေပေါင်းမြောင်များတာနော်ဟုတ်ကလားကြီးနော်ဟဲ့အပြူတို့ပါလိပရိအလင်္ကာလေးကဟာလို့ပါမေကုန်ပါကြာလို့ဒါဒီလေကဒါဒီလေကလို့ရန်ရွတာဒီပါလိရပါဟမ်အဲ့ဒီပါလိရွနေရကွာနှလုံးသွင်းတာလေဟောအေးရပါပြားရပါပရိစပြေစတော့ငါရပြီအဲ့တော့ပြောရင်ငါရပြီမင်းငါ့အမြပေါ့ပေါ့ကင်းကြီးကာမယမာနမနာကာမယနာကာမယတိကိငါကာမယတိတာတဲ့နော်ကိဉ္ဝိဒံတွေ့တာရဲ့ဟဲ့အပြူငါကချစ်ပါလေနင်ငါ့ကိုပြန်မချိုက်မချစ်ချင်းနေဘယ်သဘောတူလို့မေးတာဒါဘာရောတာလို့ကာမရောတာကာမရောတာသိနေတာဗျဘာရောတာလို့ကာမရောတာအေးဇာရီရတော့ကြာပြီနော်အဲ့ဒီတိုင်ပေါ့ဗျာဒီရတော့လို့မဟုတ်ပါဘူးဥမာပြောပြရတော့ဒါကနော်ဒီဇရာမရဏတွေမှာမစားတော့လေစားတကယ်တင်းစားပေါ့ဒါလားကြီးတမာရီကုံတော့ဒါကြီးတမာရီကုံနေတက်ရှိလာတက်မဲ့လားသမေးရပါမေကြီးသမေးတက်ရှိဆိုတော့ဟုတ်လားဟေးအေးဒါကသမာဓိကုံနေအဲ့ဒီမှာပြန်ကြည့်ကြလားအပါနေပါဏိဏဓမ္မောဆိုတာလေအေးမေတခါထွက်ထွက်နေတာကြပါတယ်နော်ဟုတ်လားဟေးဒီတတ္တဝမတ္တဝတင်းစားပြောတာဟုတ်လားကျက်မှာပေါ့သာမမရဘူးတို့တော့လားဘာသောတော့မညာမစင်ချီးတော်မတော်မရှိသာမကြီးဘာမှမရတော့ဘူးတို့ဟုတ်လားကိုကမှာကေပရမီဒီမဲ့ငါအမဲထောင်သူ့အမဲဘယ်တခုနေရ60အဲ53ခုနေကအကြီးတန်းအောင်ပြီဗျကြလားထောင်300ဘယ်တခုလဲ352အကုန်ရမ်းဖြစ်53အဲ့53ရမ်းတဝါအကြီးတန်းပြီးတာနော်အဲ့ဒါပြချတာပေါ့တာမကျော်ပြီးနော်ရမ်းဖြစ်ဘယ်နဲ့ရှိပါ20အေးအေးအလင်္ကာတွေအကုန်လုံးနော်အကုန်လုံးဒါကင်းကွာခဲ့တာအဲ့ဒါတွန့်တာကြီးတော့ဒီကောင်မလည်းမကင်တော့နော်အေးအဲ့ဒါအလုပ်ကျိုးသားကြဦးဇင်းတို့ကဘာရတော့ပါဘူးသူတို့လည်းကကဲဟမ်ဟမ်အားကြောင်တော့ကိုရွေးပြတာဒါမှအားမကြပါဘူးမင်းတို့ကတော့ငါမောတာကြီးတာမင်းတို့တော့ငါမောတာကြီးတာမဟုတ်လားမင်းတို့ကတော့ဘာလဲကျွဲပါကောင်းပြီပါဟုတ်လားအဲ့တို့ရွပြတော့ငါအလကားမို့လားအေးကျွဲပါစောင်းပြီဆိုလိုပါပဲနော်အလကားပဲကြရလားအေးကြက်ကြနော်ပြီလားဟာလူမှာကိုကိုလက်ပတိရာအေးဒါပြီမစွန်းတော့ကြလားကိုကလှုပ်တာကြာချင်းကဲလို့ဒီနေ့ဘာသွားမလို့ဟောကံမေတုကိစ္စကတ္တအေးဟုတ်ပြီဟောကံမေတုကိစ္စကတ္တခဋ္ဌခဋ္ဌခဋ္ဌဟုတ်လားဟဲ့မှန်ပါဗျာဒါတော့ဒီနေ့တရားတိုက်ရတာမလို့ဗျတို့မုံမို့သွားဒါရီကမင်းတို့တိုက်ခေါ်ရတာတစ်ချိန်နဲ့ခေါ်လို့ရတယ်အေးဗျာဗျာ
kalau bahawa kami tu kaisa kada khada uto waja di bahawa kami tu kaisa kada khada uto waja di ade tu sedi bagati di di to dam uto sanana ni hanji anado go dinja swa pyada to ja thau bi ba di ti to di to li ro ro twi ri ba da thau pi ba di baba สะดุตุโตเตตุปริภาตาทุฏฐันติทัตตะบันอีตาติโอสุภาปริภาตาวาจะไลยะสุอีโตติอีโตติโตเตตุปริภาตาทุฏฐันติทัตตะบันปริภาตาบันเนี่ยโดโหเนี่ยเราอยู่เด้อพอมโยพอปริภาตาโดเฮซอซอ ปริภาณโตโลปโยโยตะกะไลเอมะดาปิปิเนาะมะดามะดาครับนอกบาจาเนาะเฮเอกมะนาสุภาเอกมะนาสัตติสิโตไลติคงเนไลจงตะตุยโลกานิเวเวตรีไลโตอีโลติภาวะกัมเมตุตะโก วิธีวิธีวิธียานิไตตาสิวิธีตนะควาลิเวเวสิอาวิวิกาโตวิอากัมมะปิยะตะนิวิตัยตะนิธานะวิตัยยะ วิธีอย่างก็สุดแล้วล่ะครับแกละวิธีอ่ะบาวะกัมเมตุวิธีไกสะกะทะนะเสียมั้ยล่ะเฮ้ยเปียมั้ยล่ะเฮ้ยอีตุฏฐิโบกัณณะโตไหนไกสะอนะกะนุบาสิโตดะอนะ แกจ้าတော့နေတရားနိုင်ပြန်နေကြနော်ဟုတ်ပါဗျာခအနဲ့ရှိတော့ပစ္စည်းတို့တတ်ကုန်ဤဟူပရိပါဒပြီးတော့ဆိုရှင်းပါသည်ဟောအဲ့ဒါနေတရားတိုင်းတုတ်တိုင်းပေးတာနော်ဖြောင်းအောင်ပြောလဲကြအောင်ဒီဟိုအဲ့ဒါမဖြောင်းသေးဘူးပြောမယ်ဆိုရင်တော့ကိစ္စအနံဆိုကိစ္စပစ္စည်းပေါ်ဗျာကြလိုက်ပါပါဗျာနော်ကိစ္စအနံကအနုပါရှိတော့တအနံ ခအနဲ့ရှိသောပစ္စည်းတို့သည်ဘောကံနဲ့၌တတ္တိဟုပရိပါဒာပြုသောသို့ဖြစ်ပါသည်ဒီတဘောပြောတာနော်မှန်ပါဗျာဒါနဲ့ဖြောင်းခြင်းတော့ကိစ္စပစ္စည်းကတ္တပစ္စည်းခြိုက်တော့ကြလာရေနော်ကိစ္စကတ္တကိစ္စပစ္စည်းကအနုပါရှိသောတ္တပစ္စည်းပေါ့ဗျာနော်ပစ္စည်းတိလာတော့မကြလာရေ ကအနုပါရှိသောခပစ္စည်းတို့သည်ဘောကံနဲ့တို့၌တက်ကုန်ဤဟုပရိပါဒပြုသောသို့ဖြစ်ပါသည်ဆိုရင်မရှင်းဘူးလားဟဲ့ကဲတန်းတန်းမဟုတ်လားဟဲ့ဤသို့သည်ကိစ္စပစ္စည်းကအနုပါရှိသောတပစ္စည်းခအနုပါရှိသောကခနော်ကခလည်းခပါပဲကြလားဟဲ့ဒီနော်ခအနဲ့ရှိတဲ့အပစ္စည်းပေါ့ဗျာနော်ခကြတော့ပါ ခအာကြီးမလာကြီးခကြီးတော့ဘာကြံမလို့ဟဲ့ခကြီးတော့ဘာကြံမလို့ဒီဟုတ်ပြီနော်ကအနုပါရှိသောတပစ္စည်းခအနုပါရှိသောအပစ္စည်းတို့သည်ဘောကံနဲ့၌တည်းဟုပရိပါဒပြုသောသို့ဖြစ်ပါသည်ဆိုပြဤတော်သည်ကိစ္စပစ္စည်းခအနုပါရှိသောတပစ္စည်းခအနုပါရှိသောအပစ္စည်ဤတော်သည်အာ
မကလာဟေးမလေးกว่าဟွန်းကဲရူလန်းသားกว่าနောက်တော့ဟေးနဲဟွန်းတွေ့လားဟွန်းအမေကြည်သားกว่าကဲတွေ့လားဟေးအမေဘောဒီကြီးဟေးဟွန်းလီအောင်ပြောမလို့ဟွန်းကြာကြည့်ကြာကြည့်ကြည့်သူပြောတော့တာဘဝကာမအိစေတေသုထေတုကိစ္စကတနောခတ္ထအိစေတေပစ္စယဗေဒီသွားတော့ပစ္စည်းတိယူရဗေဒီယူတာတော့ပစ္စည်းတိယူရတယ်ဗေဒီယူရတာတော့ပစ္စည်းတိယူရတယ်နော်ပါပါဘုရားပြောတော့တုတ်ကဘာပဲရကြတော့နော်ဟင်那我等会儿就就是都那边的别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 ပစ္စည်းတိဖွင့်ထားတယ်လို့မှတ်တာနော်အဲ့ဒါပြောချင်လို့ကွာကျနော်တော်လေပြောအောင်နော်တော့တော့လို့ဆိုရင်ကိစ္စကကိစ္စအနဲ့ပဲကြားလာရဲ့မှန်ပါဗျာနော်ကတ္တကလည်းကာဏုဘာရှိတော့ဧတအနဲ့ရလာရေနော်ကခလည်းပဲခအနဲ့အေးကခလည်းခပေါ်ဗျာနော်အေးကခလည်းခခပါပဲနော်ဒီလိုကကပါနဲ့ဥဒင်ကပါသေးလားမပါဘူးအေးကပါသေးလားမပါဘူးနော်မပါမှကောင်းမှာကြလာရေချူကကခလို့ဥဒင်ရူမာကခပါမနေဘူးလားအေးဒီလိုမူတယ်လို့ပေါ့နော်အေးခပြောလိုက်ကြလာရေဒီခပြလိုက်ရတော့ကဲပြီးတော့ခမှာကောင်ဟုတ်တယ်အဲ့လို့ဆိုတော့နားတော်ဟိခကလည်းဘာရတာတော့ဟိခဟေးခကလည်းခပစ္စည်းအနဲ့ပဲရနေရပြောခပစ္စည်းအနဲ့ပဲဒီပြန်ပြောမယ်ဒါမှနားလေကြလာရေနော်ပြန်ပြောကိစ္စကလည်းကိစ္စပစ္စည်းအနဲ့ပါဆိုပါပြောကိစ္စအနဲ့ကိစ္စပစ္စည်းအနဲ့ပြောကိစ္စပစ္စည်းအနဲ့နော်ကတလည်းကာလရှိတဲ့ခပစ္စည်းနဲ့ခလည်းခါပစီအနက်ပြောခါပစီအနက်အနက်ပဲရမနေဘူးလားမှန်ပါဗျာဒါပေမဲ့လည်းပဲအနက်တင်မယူပါဘူးကြားလားဟေးမှန်ပါဗျာအဲ့ဒီအနက်ကိုအကြောင်းပြုပြီးတော့အဲ့ဒီအနက်ရှိနေတယ်ပါတို့ပစ္စည်းတွေကိုယူလို့သိအောင်လို့ကိစ္စကတနောခတ္ထအိစေတိပစ္စယလို့ဟုတ်ဒီမှာတွေ့လားမှန်ပါဗျာဘောပါဗလားဟေးအဲ့တော့ဒီကိစ္စကတခတ္ထကပစ္စည်းရဲ့အနက်ပဲရရလာရေးဒါပေမဲ့ဘယ်ဒီယူရမှာတို့ပစ္စည်းကိုယူရမှာပစ္စည်းတိယူရမှာကြလာရေးအဲကြောင့်ဒီကိစ္စကတခတ်တာဆိုတဲ့ဟာဒီအနက်တရားအကြောင်းနော်မှန်ပါဗျာပစ္စည်းတရားကျိုးဘာပြဘာရအကြောင်းပြဆိုးရဒီအဲ့လိုပြောချင်တာကြလာရေးမှန်ပါဗျာနော်အကြောင်းဖြစ်သောကိစ္စအနက်နော်ကာဏုဘာရေသောတအနက်နော်ခပစ္စည်းရဲ့အနက်တို့ဤကိစ္စကတဟလာခဋ္ဌအမိကိုရှင်းမလားဟေ့ပါပါအကျိုးဖြစ်တော့ရှင်းမလားဟေ့ပါပါဒီကိစ္စပစ္စည်းတို့ကြလားဟေ့ပါပါနော်ကဒီမှာရှိတော့တာပစ္စည်းခဏဒီမှာရှိတော့အာပစ္စည်းတို့၌တင်စား၍
ရဲ့မလားရေမှန်ပါဗျာနေသား၍အကြောင်းဖြစ်တော်အကျိုးဖြစ်တော်အကျိုးဖြစ်တော်ကိစ္စပစ္စည်းကာတုပန်ရှိတော်တပစ္စည်းခာတုပန်ရှိတော်အပစ္စည်းတို့ကိုကိစ္စကတခတ္ထာလို့ဆိုတော့ကြာဘာဥစ္စာတွင်ကာရဏုပ္ပစာကာရဏုပ္ပစာပြောဟိကာရဏုပ္ပစာအနက်ကအကြောင်းပစ္စည်းဟာကျိုးဒီဒါပါပဲအကြောင်းဖြစ်သောကိစ္စကတခတ္ထာရဲ့အမည်ကိုပေါ်ပြကြလာရေမှန်ပါဗျာအကျိုးဖြစ်သောပစ္စည်းနဲ့ဒီတော့အကျိုးဖြစ်သောပစ္စည်းတွေကိုပဲကိစ္စကတခတ္ထာလို့ဆိုထားလို့ရလားမှန်ပါဗျာဒါကြောင့်ဒီတို့ဘာသာပြားတာခက်မတော်ဘူးလားမှန်ပါဗျာအဲ့ကြောင့်အဲ့လိုပြန်လိုက်အောင်ကြလာရေမှန်ပါဗျာအကြောင်းကဲကြာမယ်ဤသို့သည်ဘောကံတို့၌ကိစ္စပစ္စည်းကတပစ္စည်းခပစ္စည်းပေါ်ပြကြလားရှုပ်ပါလေကိစ္စပစ္စည်းကတပစ္စည်းကကလူမချင်းမှာပါကြလားကိစ္စပစ္စည်းကတပစ္စည်းနောခပစ္စည်းတဲ့ရမြူပြိပါသာပြုတော်တော့ဖြစ်ပါသည်ရှင်းအောင်ကြလိုက်ရှင်းမလားမှန်ပါဗျာဤသို့ဒီဘောကံတို့၌ဒါမှမဟုတ်လေဤသို့ဒီကိစ္စပစ္စည်းကတပစ္စည်းခပစ္စည်းတို့ကိုဘောကံ၌တဲ့ရမြူပြိပါသာပြုတော်တော့ဖြစ်ပါသည်ကဲဆိုသားဤသို့ဒီဤသို့ဒီပစ္စည်းတတပစ္စည်းကာပစ္စည်းတို့ကိုဘောကံ၌တရားပြေဘူးပြိပါဒာပြုသောသောဖြစ်ပါသည်ဤသို့သည်ကိစ္စပစ္စည်းကတပစ္စည်းကာပစ္စည်းတို့ကိုဘောကံ၌တရားပြေဘူးပြိပါဒာပြုသောသောဖြစ်ပါသည်ကြိုက်မလားဟေးအေးအဲ့ဒါပဲပြီးရောနော်အဲ့ဒါဥပ္ပဇာတရာလို့မှတ်တာနော်ဘဝကမ္မကိစ္စကတခတ်တာပါသာပြန်ရပြီနော်ဟုတ်ပါဗျာအေးပြန်ရပါလိမ့်ကဲအဲတော့မှတ်ထားကဲဟွန်းကျွန်တော်ပြောရတာအစင်မပြောကဲဘလို့ပြန်ပြန်တိုက်ဘလို့ပြန်ခဲ့တော့နော်ဤသို့သည်ဘောကနတ်တို့၌ကိစ္စပစ္စည်းကတပစ္စည်းနော်ခါပစ္စည်းတရားမြူပြိပါဒပြုတော်တော်ဖြစ်ပါသည်ဘယ်လို့ပြန်ပြန်ကြလားဤသို့သည်ကိစ္စပစ္စည်းကတပစ္စည်းနော်ခါပစ္စည်းတို့ကိုယ်ဘောကံနဲ့တရားမြူပြိပါဒပြုတော်တော်ဖြစ်ပါသည်ကြောင်းမြန်မြန်တို့ကြလားနားလည်ပြီတာပဲကဲပြီလားဟိတို့ပြီးတော့ပါတော့ဟိုဒီကိုပြလို့၍ဘာဝကာမအိစေတေသူထေသူစသည်ကိုမေလို့တတ်ပြီနော်ပါပါဘုရားဟုတ်ပြီကြလို့ဟိဘာဝကာမအိစေတေသူထေသူလို့ဟိသုဒ္ဓဟောတိတို့ခွန်းတာနော်ဘာဝကာမဣတိဧတေသူအတေသူအေးဘာလို့ဣတိဧတသနာထည့်ခွန်းတယ်ဆိုမနေ့ရတော့ပါတော့ဟိဘဝကံမိတုဆိုတဲ့မူလပုံကြီးဟာတရပရတကဒုက္ခရဏတရာလို့သိစေလိုသောကြောင့်ဣတိဣတာထည့်ပုံပြောနော်ပါပါဗျာအေးရပြီမက္ကလာပါပါဗျာဟွန်းလောက်တာရဲသားတော့နော်ဒီလိုကြဟင်ဟင်ဆိုးဗျဆိုးဗျနော်ဘာဝောစကံမင်းစဆိုဘောပုံလေဘာဝောစကံမင်းစဒေတုခံဒေတုဘာဝကံမေတုဟောပြီးသွားပြီနော်ဟုတ်ပါဗျာကိစ္စကတခတ္တအိစိတေသုဒ္ဓဟောတိအဲသုဒ္ဓဟောတိပြောပြောဟဲ့သုဒ္ဓဟောတိသုဒ္ဓဟောတိပြောပါတယ်ရလာရဲ့ဟုတ်ပါဩအိစိအဋ္ဌိတုလေးပါလားနော်ဟဲ့အဲ့ဒီဘာဝကံမှာအဋ္ဌတရာကြည်တယ်ပေါ်ဗျာရလာရဲ့ဟုတ်ပါဗျာပြောရတာကိစ္စကတခတ္တအိစိတေပစ္စယာဒါပါတော့ဟဲ့သုဒ္ဓဟောတိဘာလေးပို့လာတော့ဟဲ့ကိုယ်လည်းဣတိဧတဘောเนาะဟိုလားဒီလည်းတရပရကလို့သိစေတယ်အနုကရဏသာကြလာရေနေအဲ့ဒီမဲ့ဧတေတဲ့ကြလာရေအာဟုဘာနဲ့ဖွင့်သွားတော့ဧတိဧတေရောရကာရဧနဲ့ဖွင့်တယ်ပြောရောရောရကာရဧနဲ့ဖွင့်တယ်ရဲမလားဟေ့ပါပါဗျာဒါကြောင့်အခတ်ထာမှာပါတဲ့အာကတမယကာရအာမို့ဘူးတဲ့ကြလာရေပါပါဗျာပထမရောရကာရကအာလို့သိရတယ်တဲ့ကြလာရေပါပါဗျာမက္ကလာဟေ့ပါပါဗျာအဲ့လိုပြောရနော်နောက်တော့ပစ္စယတွေ့လားဟေ့ဒီပစ္စယကအဲ့ဒီကိစ္စကတ္တခတ်တာဆိုရယ်မူလပုံကြီးကပစ္စယဝါစကပုံကြီးကိုသိစေသည်ပစ္စည်းဟောတယ်တာရကြရဲ့ရှင်းမလားဟေ့ဒီလိုပြောတာဒါမှမဟုတ်ဆိုလဲပဲဒီလိုဘာလို့ကာရုပ္ပဇာတရာပြောရကြလားဟေ့ပါပါဘုရားအေးနော်အနက်ဒီအနက်တင်မယူပါဘူးကြလားဟေ့ပါပါဘုရားအကြောင်းနဲ့က
ိဇာကတခတ္တအမျိုးကိုအကျိုးဖြစ်တယ်ပါတော့ပစ္စည်းနိုင်တင်စားပြီးတော့ပစ္စည်းကိုပဲကိဇာကတကိဇာကတခတ္တာလို့နော်ဆိုထားတယ်လို့လည်းသိစေတာဘောလိုက်ပြောရတာသာသွားတော့နော်ပါပါဗျာဒီဝန္ဒိစကရိယာလို့ငါထဲရပါလားဟိပါပါဗျာမကလာဟိပါပါနော်ကိစ္စကဲဆိုလိုက်ကိစ္စကနော်ကိစ္စကလည်းဘာပဲရကိစ္စအနှစ်ပဲရနေရနော်ပါပါဗျာဆိုကကတလည်းကတအနှစ်ပဲခလည်းအေးဟုတ်လားဟိပါပါအဲ့တော့ဒါကအရာကွဲတွန်တွဲမှာမို့လားဟိပါပါတွဲกว่ากိစ္စောစာကတောစာခောစာကိစ္စောစာကတောစာโอสะเอสะกะตะหาค่ะยาไปเนาะครับๆถูกดีมักกะลาครับๆเอสะกะตะคามาบิเนาะครับๆบาตมัดโดยโหตมัดเอโหตมัดหลุอยู่ว่ะแกอนัตตังบันเอสะอนันตะกะนิบาลิโรตะอนันตะคะอนัตติโรมิสิโหอนัตเนตัวมาเนาะကိစ္စကတခတ္တအခနဲ့အထာနဲ့တွဲမယ်နော်မှန်ပါဗျာအေးကိစ္စကတခဆိုလဲအနက်ပဲအနက်ကလည်းကိစ္စတခကြားလားရေဟမ်ကဲအဲ့ဒါနှစ်ပုတ်ဘာဖြစ်နေတော့ရတွင်တော့နှစ်ပုတ်ဘာလို့ရမှာတော့ဟမ်ဒုံလျာတိကရဏပြီးတော့ပစ္စည်းရပါသူမာဝတ်ကြတယ်မှာဘာလို့ရမှာတော့ဒုံလျာတိကရဏဒီဒုံလျာတိကရဏဘောกว่าဟုတ်လားရေမှန်ပါဗျာအေးရပြီနော်ဟမ်ကဲမတူဘူးเนาะစတော်ကြီးတွေလို့ပုံอ่ะဟင်တပြိုတော့တပြေကစတော်ကြီးရတော့အဲဒီအဖို့နိုင်လို့ကြောင်းသူကွာเนาะအဖို့နိုင်ချလားကဲအဲ့ဒီရပါရင်နော်ကဲဇူလိုက်တော့ကိစ္စကတခါနံကိစ္စကတခါနံကိစ္စကတခါနံအထာကိစ္စကတခါနံအထာရေတံတေကိစ္စကတခတ်ထာပြလိုက်ကိစ္စကတခါနံအထာရေတံတေဒီကိစ္စကတခတ်ထာတဘာဒီပစ္စယလို့ကောက်ထားရေတဘာဒီပစ္စယကဲအဲ့တော့ဗိညာရိကနာဘုန်းကြီးလို့လာနော်မှန်ပါဗျာကိစ္စကတခါဏကိစ္စကတခါတို့ရေတံအကျင်တဘာသာတို့ပစ္စည်းတို့ဟာရေတံအကျင်တဘာသာတို့ပစ္စည်းတို့ဟာကိစ္စကတခါဏကိစ္စကတခါတို့အထအနတ်တို့သည်ရောက်လာရေမှန်ပါဗျာတန်တိရှိကိုဤဒသမာတို့ကြောင့်တို့ကိစ္စကတခတ်တာကိစ္စကတခတ်တာတို့မြည်တပ်ပါဒီပစ္စည်းဟာတပ်ပါစားတဲ့ပစ္စည်းတွေကိုလက်ပံနေရကုန်ပြီနော်မှန်ပါဗျာအဲ့တော့ဒီအလဲတော်သတော်ကြီးကဘာဘိုးပြီးလို့သွားတော့ဒီနာရီကနာဘိုးပြီးလို့ကိစ္စကတခါတို့ဤအ낵ရှိတဲ့ပစ္စည်းတွေမို့လားမှန်ပါဗျာအဲ့ဒါပဲကိစ္စကတခတို့ဤအ낵ရှိကုန်သောပစ္စည်းရှင်းမလားဟေ့မှန်ပါဗျာအေးပြောတာမလားဟေ့မှန်ပါဗျာကိစ္စကတခတို့ဤအ낵ရှိကုန်သောပစ္စည်းတို့ရှင်းမလားဟေ့မှန်ပါဗျာအလဲတောင်လို့ပြေးတယ်ဗလားဟေ့မှန်ပါဗျာကိစ္စကတခတ္တာကိစ္စကတခတို့ဤအ낵ရှိကုန်သောပစ္စည်းတို့ဒီဝန္တိဖြစ်ကုန်ဤလို့ပြေးရမှာနော်မှန်ပါဗျာမှတ်လိုက်ကြလားဟေ့မှန်ပါဗျာဘယ်နော်အဲ့တိုင်းမှတ်ကဲလို့ဟာကတို့တို့ဝန္ဒနာနေဒိတာကတစ်မျိုးဟေ့ဆိုလိုက်ကိစ္စာစကိစ္စာစကတောစာခောစာကိစ္စာစကတောစာခောစာနော်က
ကိစ္စာဘုံနဲ့လို့သွားနော်ကိစ္စာစကိစ္စာတို့လည်းကောင်းကတောစာကတလည်းကောင်းပေါ့ကွာခောစာခလည်းကောင်းနော်ကိစ္စာကတခါရှင်းမလားရေကိစ္စာကတခါတို့ပဲဘုံနဲ့လို့သွားနော်မကလာရေအေဟုတ်ပြီအဲ့ဒီကြတော့မှကိစ္စာကတခါပဲရတာနော်တေတံအဋ္ဌာကိစ္စာကတခတ်ထားဟိုသူကလည်းတပ်ပရိပဲနော်တေတံကိစ္စာကတခါနံဆွဲမှာနော်ပါဗျာ။အဲတေတံဆွဲလိုက်စမ်း။တေတံကိစ္စကတ္တခါနံ။ဟုတ်ပြီမှတ်တာနော်။ပါပါဗျာ။တေတံအဋ္ဌာကိစ္စကတ္တခတ်တာ။တေတံတို့ကိစ္စကတ္တခါတို့ဤအဋ္ဌာအနတ်တို့ဤကိစ္စကတ္တခတ်တာ။ကိစ္စကတ္တခါတို့ဤအနတ်တို့အနတ်ပဲရတာနော်။ပါပါဗျာ။အဲ့ဒီအနတ်စီတဲ့ပစ္စည်းကောက်ချင်တာမို့လား။ပါပါဗျာ။ကောက်ချင်တော့မှဘာထက်တွေ့မလို့။ဘောဘီဓမ္မတွေ့ရမယ်။ကြားလားရေ။ပါပါဗျာ။ဒီနော်ကိစ္စကတ္တကိစ္စကတခအနက်ဟူသောအနက်ရှိကြလားအဋ္ဌတရာတခုကြည်ရမှာသူကကြလားမှန်ပါဗျာဒီအဲကြောင့်ဒီနေဋ္ဌိတာကအဋ္ဌတခုကြည်ပြီးတော့လုပ်တယ်ကြလားမှန်ပါနော်ကိစ္စကတခတ်တာကိစ္စကတခတ်တာအဋ္ဌရေတံဒီကိစ္စကတခတ်တာတဲ့ဘာခြေတာတော့အဋ္ဌတရာတခုခြေတာတာတဲ့ခက်တာကွာနော်ပုဂ္ဂလအဲကြောင့်လုပ်ပြတာကိစ္စကတခတ်တာအဋ္ဌရေတံတေကိစ္စကတခတ်တာမကလာယေဒီသရူပကတိအဋ္ဌတရာကိုခြေထားတာကြားလားယေရေတံချင်းပစ္စည်းတို့ဟာပေါ့ဗျာတပ္ပသရပစ္စည်းဟုတ်လားကိစ္စကတခတ်တာကိစ္စကတခတ်အနက်ဟူကုန်သောအဋ္ဌာနတ်တို့သည်ဘောနော်မှန်ပါကိစ္စကတခတ်အနက်ဟူကုန်သောအနက်ရှင်းမလားယေအနက်တို့သည်တန်တိရှိကုန်ဤဒသမထိုးကြောင့်ပေါ်ပြကြလာ၏ဒီရလာ၏ဒေထုပစ္စည်းတို့ဒီကိစ္စကတာခတ်တာကိစ္စကတာခတ်တာတို့မြည်ဤအဲ့တို့အဋ္ဌတရာတခုခြေထားတယ်လို့ပြောနော်မေအဲ့လိုပဲကြိုးစားမတူဘူးနော်သရောကြီးတွေကြံတာတွေပါနော်အလေတောင်ကခုနပြောတပါတော့ဟဲ့ကိစ္စောစာကတောစာခောစာကိစ္စကတာခါပဲကြလားပြီးမှအဋ္ဌာနဲ့ဘိန္ဒာတွဲတာနော်ကိစ္စကတခါနအဋ္ဌာရေတံတေကိစ္စကတခတ်တာတဲ့တွေ့ရလားဟဲ့ဒီဒါကြောင့်ဒကာဒန်ဘုန်းကြီးတွေလည်းဘာဖြစ်ဖြစ်သွားတာတို့ဒီစတော်ကြီးတွေရဲ့နော်အကြံတရားဓမ္မတော်ကတွေ့ရလားဟဲ့မတူလို့နော်လေတို့လည်းပဲအဲ့လိုပေါ့သူတို့စတော်ကြီးတွေပြောတာတိုင်းလိုက်ပြောရတာနော်นี้ไปเราอุ๊ยนูก็ပြောတတ်ပါလားဟာအေးအဲ့ဒါကြိုးစားကြပြီတော့မှတ်ထားတော့เนาะอืมကဲအဲ့တော့နားလေပါရေเนาะအေးနားလေပြီเนาะတပြေကံစရိုကြီးရတော့ခုနကိစ္စအနဲ့ကာဒီပိုင်တော့တာအနဲ့ခအနဲ့ရှိတော့ပစ္စည်းတို့ဒီတာအနဲ့ခအနဲ့ရှိတော့ပစ္စည်းတို့ဒီသူလည်းပဲအဋ္ဌတရာတခုကြီးမှဖြစ်မှာနော်ဟုတ်ကလားဟေ့ဟွန်းအဲ့တော့ပါရဲ့ကဲဒါတော့အဲ့တိုင်းမှတာတော့ဦးဇင်းတို့ကပြီးသွားပြီမစစဟေ့စဘာဝကမ္မဣစိနိတုဒေတုကဒုဒဝိယနပိသောကြောင့်ဟောတိ၌အာဒါရဝန္တိကအာဒါရဣရိယကိစ္စကတခဒာဣစိနိပစ္စယကဒုဒဝိယနပိသောကြောင့်ဘောဓိ၌ဟူတအပိစီယံတိဝိပါဟုဆိုသောအာဇဂိယဝသကတိဟောသောဟုတကတဘောဓိကဒုက္ကတကိုဟောသောအာဇဂိယဝသကတိဘာဝကမ္မဣစိတေတုတေတုကဘုနာဝိယံပိသောကြောင့်ဘောဓိ၌အာဒါရဘောဓိကအာဒါရဣကရိယကိတကတကတဣစိတေပစ္စယကဒုတိယယေနပိသောကြောင့်ပြီးပြီလားဟာပြောရမှအများကြီးတယ်ကြားလာဒီမယ်နော်အဲ့ဒီမယ်ကတ္ထသရာဘာတို့ကြားလာရင်နော်ကတ္ထသရာဘာတို့ကိစ္စသရာဘာတို့စသည်ပေါ့နော်အဲ့အောင်ငုတ်ကြီးတန်း6-4ပါတယ်ဟုတ်လားဟဲ့ပါပါငုတ်ကြီး
ဟုတ်ပြီခัจฉာနာမသာရေသာဣန္ဒတုတုဤခေတိဘုဒ္ဓတာတွေ့လားဖတ်ပါဟာဣန္ဒတာသဘောတော်ခัจฉာနာမာနမပကတိရူပံခန္ဓာရတ္တောဘံကတဝါပရူပံယယဖတ်ပါတဏ္ဍခပိစီယကိတိဝိညာဘာတပိစီယောဣဒ္ဓကိစ္ဆာတိသခပိစီယောကိစ္ဆာတိသဝိညာဘာသုဒ္ဓတိရိသကိစ္ဆာတဏ္ဍခတ်္ခာဣဒ္ဓမေလျာမကိစ္ဆာတော့မပြောပါဘူးနော်ကိစ္ဆာနဲ့ကတ္တကိုမပြောဘူးဘာပြောသွားတော့ခတ္ထာနာမတွေ့လားဟေခတ္ထာခါနေစီတဲ့ပစ္စည်းဆိုတာဘာရောလို့ကြားလာရေးအိမ်မဲ့ခတ္ထဆိုတာဘာရောပေါ့ဗျာဤလိုနော်ခတ္ထခအနဲ့ဆိုတာဘာရောဆိုဣဒာတယထာတဲ့နော်ဣဒာတယထာဒါပြောတာပါနော်နော်ဣဒံစားတဲ့အနဲ့တွေကိုခေါ်တာပါတဲ့ကြားလာရေးဣဒံစားသောအနဲ့တို့သည်ခတ္ထနာမခတ္ထတို့မြည်တယ်တဲ့ကြားလာရေးအေးခါနဲ့ရှိတဲ့ပစ္စည်းတို့မြည်ပါတယ်တဲ့ကြားလာရေးခတ္ထတို့မြည်ခါအနက်ပါပဲမားတို့အနက်တော့ခတ္ထခခတ္ထတို့မြည်ဝါခအနက်တို့မြည်အနက်ပြေကြားလာရေးကဲဤတဤတန်စားတယ်ပါတော့ဟဲ့အနက်ဇင်းငယ်ပေါ်တာပါကြားလာရေးနော်အဲ့ဒီအနက်တရားပါတော့ဟဲ့ခတ္ထပါတဲ့နော်အေးဘာလို့အဲ့ဒီဤတန်စားတဲ့အနက်ကိုခတ္ထလို့ခေါ်တာတော့လို့မေးစရာရှိပြီဤတန်ဒုသူဟိခေတိဟုတ်တတ်တာဤတန်ဒုသူခလို့ဆိုထားလို့ဟုတ်တာပေါ့ဤတန်ဒီပါဒုသူဥပဒါရရှေ့ရှိတော်သရာတို့မှနောက်နိုင်လို့မလောက်လိုက်ပါပါဗျာခခနုပါရှိတော်အပ္ပစီတယ်လို့ပြောခဲ့ဦးလားပါပါဗျာအဲ့ဒီတုတ်ထောင်းသွားပြင်ခပစီကဘယ်နောင်တက်တာတို့ဤတန်ဒီပါဒုသူဥပဒါရရင်နောက်တက်အေးဒါကြောင့်ဒီမဲ့နောခထဆိုတာကဤတန်စတဲ့အနဲ့ကိုခေါ်တာတဲ့ဒါရကကဘယ်တော့တော့ဟဲ့ဤတန်ဒုသူဟိခာရှင်းရလားဟဲ့ပါပါဗျာဒါကြောင့်ဒီနေရာမှာနောခထခအနက်ဘူဒီအဘယ်နည်းဖြစ်ဆိုပါတော့ဗာပြရမှာတော့ဤတန်စားတဲ့ဤတန်စားသောနှက်ကိုခထဟုဆိုပါသည်အကြောင်းပြပါဆိုရင်အောင်နောကဤတန်ဒီဤနာဒုတိယကဟူဆိုတော့ကြောင့်ရှင်းမလားဟေ့ပါပါပြောတတ်ကြလားဟေ့ပါပါအဲ့ဒါမှတ်တာဤနော်ခနဲ့ခနဲ့ဆိုတာကခုနပြောတဲ့ဤတန်ဇင်းငယ်ဒုမကောင်းသူ့ကောင်းမို့လားဟေ့ပါပါအေးအဲ့ဒီအနက်တို့ဘာခေါ်တာတို့ခနဲ့အေးခအနက်အနက်နော်ပါပါခတ်တာခနဲ့ခနဲ့ရှိတဲ့ပစ္စည်းနှစ်ချက်မှတ်ပါနော်ပါပါမှတ်တာနော်ခအနဲ့ကဤတန်ဇင်းငယ်အနဲ့လေမှန်ပါဗျာဒုဟာမကောင်းတဲ့အနဲ့လေမှန်ပါသူ့ဟာဘာတော့ကောင်းဆိုတဲ့အနဲ့အဲ့ဒီအနဲ့တရားဘာတော့ဟဲ့ခအနဲ့တရားအေးခတ်တာခအနဲ့မှတ်တာနော်မှန်ပါဗျာအေးအဲ့ဒါမှတ်ခဲ့ခအနုပံရှိတဲ့ပစ္စည်းဆိုတာဘာတော့ဆိုရင်အဲ့ဒီဤတန်ဒုသူဟိခဆိုတဲ့သုံးနဲ့တက်ထားတဲ့ခပစ္စည်းနှမျိုးပြောရမှာနော်မှန်ပါဗျာပြောတတ်ကြလားဟဲ့မှန်ပါဤတန်အနဲ့ရဲ့အမခအနဲ့ရဲ့ခါနဲ့ရှိတဲ့ပစ္စည်းရဲ့မေးရမှာနော်မှန်ပါဗျာအဲ့လိုနှစ်ချက်မေးလိုက်မယ်ကဲခါနဲ့ဖြစ်ဤတန်ဖြစ်ငယ်အနက်ဒုမကောင်းသောအနက်ဒုကောင်းသောအနက်အဲ့ဒီနဲ့များသည်ခတ်တာခါအနက်ဖြစ်ပါသည်ခါနဲ့များကပေါ်กว่าကြလိုက်မှန်ပါဗျာနော်ဤတန်ဇင်းငယ်အနက်ဒုမကောင်းသောအနက်ဒုကောင်းသောအနက်များဖြစ်ပါသည်ပေါ့ဟုတ်လားမှန်ပါဗျာနော်ခါနဲ့ရှိတဲ့ပစ္စည်းကဤတန်ဒုတိယကတော့ဖြစ်တတ်သောခါပစ္စည်းဖြစ်ပါသည်လို့ဖြေခဲ့တော့နော်အဲ့ဒါကိုရေးတာကြာအောင်ပါနော်ခဋ္ဌာနာမဤတာတရတာဤတာဒုသူဝိခေတိဘုဒ္ဓတာတဲ့ကြာလာရေးနော်အောက်ကတော့ဤတထတံဘဝတော်တဲ့ခတ္တတာမာကံမပကတိရူပံတဲ့ဒါတော့နေရာသကြည့်နော်ခကာရတလောဘကတ္တဝပရူပံနေရာသနော်ဒါဦးဇင်းတို့ပါလားဒါကိုဒိဗေမရှိပါဘူးကြာလာဘုလုံးပြောတရားမရှိပါဘူးဒါတော့သူကြမ်းညွန့်ပြညလိုက်နော်ခတ်ထအောင်ပြဒါအကုန်လုံးမရတော့မှာအကုန်လုံးကြည့်မှာ
ကဲဒါတော့ဒီနေ့ကခထရရပြီနော်ကဲခထရရပြီခထကအဲ့ဒါခအနဲ့ရဲ့ခနဲ့ရဲ့ပစ္စည်းရဲ့ဒါမှအိဒါမနောအလဲကိစ္စအနဲ့ရဲ့ကိစ္စအနဲ့ရဲ့ပစ္စည်းရဲ့ကဒမှလည်းကနော်ကနဲ့စီတဲ့ကလူမကြီးတဲ့အနဲ့ရဲ့ဟုတ်လားဟဲ့ကနဲ့ကနဲ့စီတာပစ္စည်းရဲ့ပြောမှာပေါ့သူကတော့ပြောစရာမရှိပါဘူးကြားလိုက်လေ ကဲဒါတော့ပြောအောင်လားဟဲ့ကဲဒါတော့ပြောအောင်လားဟဲ့ကိစ္စအနက်ကဘာတွေတော့နော်ကိစ္စအနက်ရှိတဲ့ပစ္စည်းကဘာတွေတော့လို့လက်ဖြာမှာပြောတော့မဟုတ်လားဟဲ့ကဲတော်ပြီကဲသုသုရပတ်တံသာသနာဒုသလန္တကအနုဘာဝေနပါတိသောရပိတတ္တမရာသနာညတဝဓမ္မသူဘာဝံဘာဟုနတုဝိသုဒ္ဓါယသုခာယပတိပတိယအာသောကမြုပါယသနိဗ္ဗာနသုခဖို့ဓမ္မ Mm, do that, yeah.